နိုင်ငံစီးပွားရေးဆင်ခုံမှုတွေကိုရင်ဆိုင်နိုင်မှုအတွက်ပင်ကိုအရေးချင်းရှိဖို့လိုအပ်တယ်လို့မြန်မာနိုင်ငံလူငယ်စုံဦးတီထွန်းလုပ်ငန်းရှင်များအသင်းဥက္ကဋ္ဌကပြောဆိုလိုက်ပါတယ်ဒေါ်လလဝင်းကတင်ပြပို့ထားပါတယ်ရှင်ရန်ကုန်မြို့မင်းရဲ့ကျော်စာလမ်းပေါ်မှာရှိတဲ့ UMSCCI ရုံးမှာပြုလုပ်တဲ့မြန်မာနိုင်ငံလူငယ်စုံဦးတီထွန်းလုပ်ငန်းရှင်များအသင်းရဲ့နှစ်ပတ်လည်အစည်းအဝေးမှာအခုလိုပြောကြားခဲ့တာပါဟိုလုပ်ငန်းရှင်အနေနဲ့ကလည်းဖြည့်ဆည်းဖို့ထူထောင်မှာပေါ့နော်အဲ့တော့ဖြည့်ဆည်းတဲ့အခါမှာသူထိနိုင်တဲ့အရာရှိမထိနိုင်တဲ့အရာရှိခုနလမ်းမဆက်သူသူလမ်းညို့သူဆိုတော့ခင်လို့မရဘူးမိပြတ်တယ်နော်ဒါမီးစက်ကြီးသွားနှိုးတာလည်းလို့ဘာလို့လုပ်နေရအဲ့တော့အဲ့ဒါကတော့တက္ကနာပေါ့ဒါပေမဲ့နောက်နောက်မှာအခင်းကြီးနေအများကြီးပြောင်းသွားတယ်ကျောင်းသွားတဲ့အခါမှာအရေးအသွေးကိုတကယ်ကိုထုတ်လုပ်နိုင်တဲ့လုပ်ငန်းရှင်တယောက်ဖြစ်တော့သူကစူးစမ်းရတာအလားတူပဲဒါလုပ်ငန်းလုပ်တယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပင်ကိုအရေးချင်းကြောင်းမလို့ပုံမြင်တာမျိုးပဲဖြစ်တာဒါအဆက်အသွယ်ချိန်ဆမှုတွေကြတဲ့ဒါအဆက်အသွယ်ချိန်ဆမှုဆိုတော့ဒါရှိတာပဲပေါ့နော်ကိုယ်တော်ညာလည်းအဓိကဒီကိုယ့်ရဲ့အရေးချင်းပုံမြင်ပြီးတော့လုပ်နိုင်အောင်ပါသူကပြင်ဆင်ရတော့အဲ့ဒီအသင်းကို2022ခုနှစ်ခရဲကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးမြမလူငယ်စုံဦးတီထွင်လုပ်ငန်းရှင်များရဲ့တိုးတက်ဖွံ့ဖြိုးမှုအတွက်အထောက်ပံ့ပေးနိုင်ဖို့ရည်ရွယ်ချက်တွေနဲ့ဖွဲ့စည်းခဲ့တာပဲဖြစ်ပါတယ်။အာဆီယံနိုင်ငံတွေအပါအဝင်တခြားပြည်ပနိုင်ငံတွေနဲ့စီးပွားရေးအရာချိတ်ဆက်ဆောင်ရွက်တဲ့အခါမှာအခုလိုအသင်းဖွဲ့လိုက်ဆောင်ရွက်ရတဲ့အတွက်အခွင့်အရေးတွေပိုများနိုင်တယ်လို့အသင်းဝင်တဦးကပြောပါတယ်။လုံးလုံးစေတော့ငါတို့ကတော့ဒီကိုပြည်တွင်းမှာပဲကျင်းနဲ့ရောက်ရဲနေတာမျိုးမဟုတ်ပဲနဲ့ဒီလိုမျိုးဟိုဥဆောင်ပြီးတော့ global ထိုးဖောက်ပေးမယ်ဒီလိုအခွင့်အရေးတွေမှာလာပြီးပူးပေါင်းခြင်းဖြင့်ကိုယ့်ရဲ့ potential challenges ပေါ့နော် advantage ကအရင်ကောင်းပါလေလို့ပြောချင်မြန်မာနိုင်ငံလူငယ်စုံဦးတီထွင်လုပ်ငန်းရှင်များအသင်းကနေအနာဂတ်မြန်မာပြည်စီးပွားရေးစင်ခုံမှုတွေနဲ့ပတ်သက်ပြီးဖီလင်းဟော်ပြောပွဲတွေဆွေးနွေးပွဲတွေစကားဝိုင်းတွေကိုလည်းပြုလုပ်ခဲ့ပါတယ်ကျွန်မလှလှဝင်ပါ